ဓမ္မစီရီခေါင်းလောင်းကိုရှာဖွေနေတဲ့ဥကြော်ဝင်းတဲ့အဖွဲ့ဟာခေါင်းလောင်းလို့ယူဆရတဲ့ပုံရိပ်ကိုစတင်တွေ့ရှိပြီးဖြစ်တာကြောင့်ရင်ငုတ်သမားတွေနဲ့ဆက်လက်ရှာဖွေနေကြပါတယ်။ဥအာကသတင်းပေးပို့ထားတာပါရှင်။ ဇန်နဝါရီ14ရက်နေ့မှာခေါင်းလောင်းလို့ယူဆတဲ့တန်တရားဖြစ်စရာနေရာနေရာတွေ့ရှိခဲ့ပြီးဇန်နဝါရီ18ရက်နေ့မှာဆက်လက်ရှာဖွေရမှာတော့ဓမ္မစီရီခေါင်းလောင်းရဲ့ပုံရိပ်ကိုစတင်တွေ့ရှိခဲ့ခြင်းဖြစ်တယ်လို့ဦးကျော်ဝင်းကပြောကြားခဲ့တာပါ။ဆိုပထမဆုံးတွေ့ခဲ့တဲ့ပုံရိပ်ကိုကျွန်တော်ဒုတိယနေ့ရှာတယ်မတွေ့ဘူးပေါ့နော်။တတိယနေ့ကိုတော့ရှာဒီအဲ့ဒီဆိုတော့တော့ရှာတဲ့ခါဒီနေ့သွားတဲ့ခါကျတော့ဟိုထူးခြားရတဲ့ပုံရိပ်တွေထပ်တွေ့တယ်။အဲ့ဒီတာကခေါင်းလောင်းကလဲနေတဲ့ပုံပေါ့နော်။ခေါင်းလောင်းအဝါကိုလည်းဒီအနာသားလေးလည်းကျွန်တော်တွေ့လိုက်ရတယ်။တွေ့လိုက်ရတော့အရန်ဝန်တာတယ်။ဒါကအိမ်ရောက်မှကြည့်မှသိတာပေါ့နော်။ဟိုမှာတွေ့ရတာပါမှန်းလည်းမသိဘူး။ဒါအစိမ်းရေးနဲ့ပုံပြန်ဖော်မှဒါအဖြစ်ခေါင်းလောင်းဖြစ်နိုင်တယ်ဆိုဖြစ်ကိုဖြစ်တယ်ဆိုအဲ့လိုသဘောပေါက်သွားတာပေါ့နော်။ရှေ့ရခင်လာပြီးလာခွေနေဒီမှာရန်ကုန်ဓမ္မစီရီခေါင်းလောင်းရန်ကုန်နေတဲ့မှာမြို့နယ်ဓမ္မစီရီခေါင်းလောင်းရငကားတွေစောင်းရှောက်နေတယ်လို့ကျွန်တော်ပထမဗီဒီယိုမှာတင်းထားတယ်။အဲ့တော့တချို့တွေကလည်းမယုံတဲ့လူကပိုပြီးများတယ်ပေါ့နော်။လူတွေကမတွေ့ရရင်မယုံကြဘူးလေနော်။ခုခေတ်ကစက်မှုထုံကားတဲ့ခေတ်စိတ်တင်တာထုံကားတဲ့ခေတ်မဟုတ်ဘူး။မြတ်စွာဘုရားရှင်လက်ထက်တုန်းကစိတ်တင်တာထုံကားတဲ့ခေတ်စက်မှုထုံကားတဲ့ခေတ်မဟုတ်ဘူး။နော်ခုခေတ်ကနော်စက်မှုတင်တာတဲ့နတ်တကိုးတဲ့ပိုပြီးတာလွန်နေလိမ့်မယ်တဲ့နော်။အဲ့တော့ဒီနေ့ထက်မှာကျွန်တော်တွေ့ခဲ့တယ်နော်အလင်းဆက်အကြားဆက်နေပေါ့နော်တမထအာယုံတမထအခိုက်မှာသွားတဲ့အခါမှာနော်ထမ်းမေလုံးလောက်ကြီးတွေရှိတယ်သူတို့ရဲ့ခန္ဓာကိုယ်အလုံးတွေကပေ20 30လောက်ရှိတယ်အရှည်တွေကအလျားနော်အဲ့လိုကောင်ကြီးတွေတွေ့ခဲ့တယ်နော်ဒီခေါင်းလောင်းကြီးကိုရစ်ပတ်ပြီးစောင့်ရှောက်နေတာနော်ပြီးတော့ဒီဓမ္မစရီခေါင်းလောင်းကြီးကိုနော်စောင့်ရှောက်နေတာဒါအောင်လန်ဆရာတော်ဘုရားကြီးပြောတဲ့ထက်မှာဆိုလဲပေါ့နော်သူကတမထအခိုက်မှာသူ့ရဲ့အရင်ဘဝမိခင်ပေါ့နော်ဘယ်ရောက်နေလဲစင်ញင်တယ်နော်စင်ញင်တဲ့အခါမှာတဲ့ဒီနဂါးတီမှာပေါ့နော်နဂါးကြီးသိနေတယ်ပေါ့နော်ဘာလို့ရေစားတဲ့ကုသိုလ်ကံနေဆုံးမသွားတာရေစားရင်တန်းလန်းနဲ့ဆုံးမသွားတာမလို့ဒီနဂါးတီမှာနဂါးသွားသိနေတယ်ပေါ့နော်ပြီးတော့မူလသိန်းကူဆရာတော်ဘုရားကြီးဆိုရင်လည်းသူကပြောပြီးသားပါနော်တန်လွင်စစ်တန်းပေါ့နော်ယဟန္တာစစ်တန်းမှာဘလို့ပြောကြလဲဆိုတော့ဒီမဟာပထဝီနေကြီးရဲ့အောက်ကိုဖောက်ကြည့်ခိုင်းတာနော်တန်လွင်ဆရာတော်ဘုရားကြီးကယဟန္တာကိုစစ်တာနော်ပရမတ်စစ်တယ်ပြီးရင်သင်းနဲ့စစ်တယ်ပေါ့နော်အဲ့ဟိုဒီသင်းနဲ့စစ်တဲ့အခန်းမှာပေါ့နော်အောက်ကိုဖောက်ကြည့်တဲ့အခါမှာမဟာပထဝီနေကြီးရဲ့အောက်မှာရေရှိပါတယ်ရေထဲမှာဘာရှိလဲဆိုနန္ဒကားတွေရှိတယ်နော်အဲ့နန္ဒကားတွေရဲ့အောက်မှာဘာရှိလဲတခါထက်ကြည့်ရတဲ့နေရာမှာအာကာသဟင်းလင်းတင်လို့ပေါ့နော်လေဟာသိန်းရှိတယ်အဲ့မှာနက်ကလုံးတွေရှိပါနက်ကလုံးရဲ့အောက်မှာနေကြီးတခါထက်ရှိသေးတယ်နော်တဲဦးကြတော့ဘုရားကြီးဆိုရင်ရဟန္တာတဲ့အတွက်ဟိုဘက်စัจ java လာမှာဘလို့ပုံကူမျိုးတွေရှိတယ်ရုပ်စင်းတရံတွေကဘလို့ရှိတယ်ဟိုဘက်စัจ java လာနေဒီဘက်စัจ java ဒီဘက်စัจ java လာနေဟိုဘက်စัจ java လာတော့ဖောက်ထွင်းပြီးတော့နေနိုင်ပါတယ်တဲ့အဲ့တော့တမာတိအခိုက်ပေါ့နော်တမာတိကောင်းရင်ကောင်းတယ်လို့အဆင့်ရောက်ရင်ရောက်လို့နော်သူရတယ်သူကတမာတိတွေကောင်းပြီးနေရပါတယ်ဒါကဘုဒ္ဓရရောက်တဲ့ပြင်းနေပါတယ်နန္ဒကားတွေအကြောင်းပေါ့နော်တစ်ချိန်တော့ဆိုရင်ဒီပသိမ်ဘက်မှာပေါ့နာမည်ကြီးရပေါ့နော်ဝင်းဦးရုပ်ရှင်မင်းသားဝင်းဦးတို့ခက်ကဆိုရင်နော်နဂါးတိုက်ကလာတာကိုခေတ်လိုနဂါးဝင်ပူတာမဟုတ်ဘူးရေထဲကိုခုံးစင်းသွားတယ်ရေထဲကဖျားတွေဆဲပြီးတော့တဲပေးတယ်ပင့်ဖို့နော်ရေထဲကိုအကျွေးစီနော်မှတ်ပြီးတော့တစ်ချလိုက်တယ်ဒီရန်ကုန်ပသိမ်တွေထဲကိုနော်အဲ့ရောင်ရင်ငုပ်ပြီးတော့လိုက်ရှာတာအဲ့အကျွေးစီကိုရအောင်ရှာပြီးတန်းပြီးတော့လှုပ်ပေးတာလေတွေကဖျားတွေဖမ်းပြီးတော့ပြရတယ်နော်အဲ့လိုမျိုးနဂါးတိုက်ကလာတယ်ဆိုအဲ့လိုမျိုးဝင်းပူတာတို့ဒီလိုဖျားပေါ်မှာလူလောက်တာတို့ရေဒီတလက်မလောက်မှလူးနေတာတော့မဟုတ်ဘူးเนาะတကယ်ငကားတိုက်ကလာရဲဆိုအေယာဝင်နေတဲ့တို့စတောင်းနေတဲ့တန်လွန်နေတဲ့တို့ခုံးချလိုက်ပါကျေးဇူးတင်ပါတယ်